အားလုံးပဲမင်္ဂလာပါ Finish 95 YouTube channel လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့ဒီဗီဒီယိုလေးထဲမှာတော့ Revit ရဲ့ level နဲ့ပတ်သက်တဲ့အကြောင်းလေးတွေကိုပြပြပေးသွားမှာပဲဖြစ်ပါတယ်နောက်ထပ်အခုလိုဗီဒီယိုလေးတွေထပ်လုပ်ပေးသွားမှာဖြစ်တဲ့အတွက်ကြောင့် channel လေးကို subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကိစ္စလိုက်ရအောင်ကျွန်တော်အခု Revit မှာ level ဆိုတဲ့ command လေးအကြောင်းပြောပြမယ်နော်အဲ့တော့ကျွန်တော်အခုရောက်နေတာက floor plan level 1မှာ floor plan level 1မှာရောက်နေတဲ့အချိန်မှာကျွန်တော်ဒီlevel ဆိုတဲ့ command ယူလို့မရဘူးเนาะအဲ့တော့ပြောချင်တာဒီကျွန်တော်တို့ level create ခြင်းကျွန်တော်တို့ vertical view တွေကိုပဲသွားပြီး create လို့လုပ်လို့ရတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ level ဘယ်မှာရမလဲဆိုရင် architect ထဲကdata အောက်မှာလည်းရှိတယ် structure tab ထဲက data အောက်မှာလည်း level ကိုရမယ်เนาะအဲ့တော့ဟုတ်ပြီကျွန်တော်တို့ vertical view တွေသွားမယ်ဆိုရင်ကျွန်တော်အရင်ဆုံး east view ကိုသွားလိုက်မယ် e elevation မှာကျွန်တော်ဒီမှာ level တွေတွေ့ရမယ် level 1နဲ့ level 2လည်းရှိတယ်အဲ့တော့ကျွန်တော်ကဒီမှာ level ထပ် create ခြင်း LL ဆိုပြီးတော့ယူလိုက်လဲရတယ်ဒီကိုယူလဲရတယ်เนาะအဲ့တော့ LL လို့ရိုက်လိုက်မယ်ဒီမှာကျွန်တော်တို့ draw မှာ method 2မျိုးရှိတယ်เนาะအဲ့တော့ဒီကောင်က line ဒီကောင်က pick line line နဲ့ဆွဲမယ်ဆိုရင်ကျွန်တော်က first point ကိုဒီဘက်မှာပြလိုက်မယ် second point ကိုဒီဘက်မှာပြလိုက်မယ်အဲ့တော့ barbell လေးကတော့ second point ဘက်မှာပဲ barbell လေးပေါ်လိမ့်မယ်เนาะအဲ့တော့ကျွန်တော်နောက်တစ်ခုပြမယ်ကျွန်တော်အခုဆိုရင်point မချခင်မှာကျွန်တော်ဒီမှာသူတို့ရဲ့ထိတ်တနေရာချင်းတူရဲ့တနေရာလေးဖြောင်းနေနေအောင်လာတဲ့အချိန်မှာကျွန်တော်တို့က line လေးဆွဲပြီးရနော်ဒီမှာ dotted line လေးနဲ့ကျွန်တော်တို့ဖြောင်းနေပြီဆိုတာကိုပြပြီးတယ်အဲ့တော့ဒီကနေပြီးတော့ first click ဒီဘက်မှာလည်းအဲ့လိုပဲဒီဖြောင်းလေးရှိတဲ့နေရာရောက်တယ်ဆိုရင်သူက line လေးပြပြီးတယ် second click နော်ဒါဆိုရင်ကျွန်တော်တို့ဟို line နဲ့ဆွဲတာပေါ့နော်အဲ့ဒီမှာကျွန်တော်တို့အခုနေအချိန်မျိုးမှာဆိုရင်ဒီခေါင်းလေးကဒီနားမှာစာလေးတွေကပြာနေသေးတယ်နော်အဲ့လိုအချိန်မျိုးမှာကျွန်တော်တို့ name တွေပြောင်းလို့ရတယ်နော်နောက်တစ်ခါ height တွေလည်းပြောင်းလို့ရတယ်ဒီလိုအချိန်မျိုးမှာပြောင်းလို့ရသေးတယ်နောက်ပြီးတော့မှကျွန်တော်တို့ဟိုအကုန်လုံး escape နဲ့ထွက်လိုက်မယ်ပြီးသွားပြီးတော့ဒီလို select မှတ်ပြီးတော့ပြန်ပြောင်းခြင်းလည်းရတယ်နော်အဲ့တော့ဒီမှာကကျွန်တော်အခုသုံးရတာက line command ကိုသုံးရတယ်နော်တကယ်လို့ကိုကpick line ကိုသုံးကြလည်းရတယ် pick line ကြတော့သူက option နဲ့သုံးမှာပါနော် option နဲ့ကျွန်တော်တို့ဘယ်နှပေးသွားမလဲ10ပေးဆို10ပေးရိုက်လိုက်ပါနော်ပြီးတော့ကျွန်တော်ဒီပုံမှာဒီလိုမျိုး hover over လုပ်လိုက်မယ်ကိုလိုချင်တဲ့ဘက်ရောက်ပြီဆိုရင်အခုဆိုရင်ကျွန်တော်အောက်ဘက်ကိုရောက်နေနော်ကျွန်တော်အပေါ်ဘက်လိုချင်အဲဒီလိုမျိုးလေးအပေါ်နဲ့တင်လိုက်မယ်ဒါဆိုရင်ကျွန်တော်လိုချင်တဲ့အခြေအနေရောက်ပြီဆိုရင် click ချလိုက်ရင်ကျွန်တော်တို့ level နောက်တစ်ခုကိုဖန်တီးပြီးသားရမယ်နော်အဲ့မှာကျွန်တော်တို့အခု level ကို select မှတ်တဲ့အခါမှာဒီမှာမြင်နေရတဲ့10 bay ဆိုတာကျတော့ဒီ0ကနေစပြီးတော့သူကရည်ပါတာနော်ဒီကောင်21ဆိုတာဒီကနေစပြီးပြီလားဘယ်လို level တစ်ခုနဲ့တစ်ခုခြားသိခြင်းကြတော့ဒီမှာကြည့်ရမယ်နော်အဲကျွန်တော် level 2ကို click လိုက်တဲ့အချိန်မှာသူက level 1ကနေ10 bay level 3နဲ့ဆိုရင်17 bay ကွာတယ်ဆိုပြီးဒီမှာပြပေးထားတယ်အဲ့လိုပဲ level 3ကို select မှတ်လိုက်ရင်လည်းဒီမှာ17 bay ကြီးကွာတယ်level 4ကို select မှတ်ရင်အပေါ်နဲ့အောက်နဲ့ဆို17 bay 10 bay ကြီးကွာတယ်နော်အဲဒီမှာရေးထားတာတွေကကြတော့0ကနေစပြီးတော့ပဲရှိပေးထားတာအဲ့မှာကျွန်တော်တို့အခုဖြန်တီးလိုက်တဲ့အထက်မှာ3 4 5ဖန်တီးလိုက်တယ်ပေါ့နော်အဲ့တော့ကျွန်တော် structure ရဲ့ plan ဆိုပြီးဒီမှာပေါ်လာတယ်အဲ့ဒီထဲမှာအကုန်လုံးဘာဖြစ်သွားလဲ3 4 5ဆိုပြီးပေါ်ပါတယ်နော်အဲ့ဒါပေမဲ့1နဲ့2ဒီ structure plan ထဲမှာမရှိဘူးနော်အဲ့တော့ဘာကိုပြောချင်တာလဲဆိုတော့ကျွန်တော်တို့ဖန်တီးထားတဲ့ plan တွေက plan ဖြစ်သွားတယ်ဆိုတာကိုပြောချင်တာနော် floor plan ဖြစ်သွားတယ် ceiling plan ဖြစ်သွားတယ်ဒါပေမဲ့ structure ရဲ့ plan မဖြစ်သေးတာ level 1နဲ့2နော်အဲ့ဒါဘယ်လိုမျိုးလဲဆိုတော့ကျွန်တော်အခု level 6ကိုဖန်တီးပြမယ် LL enter ပေါ့နော် LL ရိုက်လိုက်ရင်ရပြီ LL ဆိုတာနဲ့ကျွန်တော်တို့ဒီမှာတွေ့လား make plan view ဆိုတာရှိတယ်make plan view မှာကျွန်တော်တို့အမှန်ချစ်ထားမှာကျွန်တော်တို့က plan view တွေရမှာနော်အဲ့ဒီထဲမှာ plan view type ဆိုတာရှိသေးတယ် plan view type ထဲမှာကျွန်တော်အခုဖန်တီးမဲ့ plan view ကဘယ် plan တွေကိုဖန်တီးမှာလဲ structure plan လား floor plan လား ceiling plan လားပေါ့နော်အဲ့တော့ကျွန်တော်ကအခုဆိုရင်တစ်ခုတည်းဖန်တီးမယ်ပေါ့ floor plan တစ်ခုတည်းဖန်တီးမယ်ဆိုရင် floor plan လေးကိုပဲရွေးထား okay နှိပ်လိုက်မယ်နော်အဲ့ဒီမှာကျွန်တော်ကဒီနားမှာဒီလိုမျိုးလေးဆွဲလိုက်တယ်ပေါ့ဒါဆိုရင်ကျွန်တော်က floor plan ပဲဖန်တီးလိုက်တာဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ဒီမှာ structure plan တွေကိုလည်းမရောက်ဘူး ceiling plan တွေကိုလည်းမရောက်ဘူးเนาะ floor plan တစ်ခုတည်းမှာပဲ level 6ဆိုတာရှိလာခဲ့တယ်အဲကျွန်တော်ပြန်ပြမယ် LL ပြီးသွားရင်ကျွန်တော်ကဒီမှာ make plan view ကိုလည်းချစ်ထားတယ် plan view type ထဲမှာလည်းကျွန်တော် floor plan ပဲရွေးထားတယ်เนาะအဲဒါဆိုရင်ကျွန်တော်ဖန်တီးတာဒီ floor plan ကိုပဲဖန်တီးတာအဲ့ဒီအတွက်ကြောင့် level 7ဒီ floor plan တစ်ခုတည်းမှာပဲရှိလိမ့်မယ်တကယ်လို့ကိုကအခုဖန်တီးထားတဲ့ floor plan တွေကိုထပ်ပြီးတော့ဒီ structure plan နဲ့လည်းထည့်ခြင်းနဲ့ ceiling plan နဲ့ထည့်ခြင်းနဲ့ဆိုကျွန်တော်လုပ်လို့ရတာရှိတယ် view တွေကိုသွားမယ်
plan view ဆိုတာရှိတယ်အခုကျွန်တော်လိုချင်တာက structure plan လိုချင်တာဆိုရင် structure plan ကိုရွေးလိုက်မယ်အဲ့တော့သူပြပေးတာဒီ structure plan တွေကိုမရောက်တဲ့ဟာတွေကိုပြပေးတာเนาะအဲ့တော့ကျွန်တော်က1 2လည်းမရောက်သေးဘူး7 7လည်းမရောက်သေးဘူးအဲ့တော့ကျွန်တော်အကုန်လုံးကို select မှတ်လိုက်မယ်เนาะပထမ level 1မှာ select ချက်မှတ်တယ်ပြီးရင် shift ကိုပြီးတာပြီး level 7ကိုကလေးတစ်ချက်ချလိုက်တယ်ဒါဆိုအကုန်ပါလာလိမ့်မယ်เนาะအဲ့ဒီမှာ okay နှိပ်လိုက်မယ်ဒါဆိုရင်တော့ structure plan တွေကို1 2ရော7 7ရောက်လာတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင် ceiling plan ထဲမှာ7 7မရှိသေးဘူးအဲ့ဒါဆိုကျွန်တော် plan view လေးပြန်သွားမယ် ceiling plan ကိုရွေးမယ် reflected ceiling plan အဲ့ဒီထဲမှာကျွန်တော်မရှိသေးတဲ့7 7ကိုယူလိုက်မယ် okay ဒါဆိုရင်7 7လည်းဒီထဲကိုရောက်လာတယ်ကျွန်တော် east ကိုပြန်သွားရအောင်အဲ့တော့ကျွန်တော်ခုနပြောခဲ့တဲ့LA ဒီထဲမှာ mid plan view ပေါ့နော် mid plan view ကိုဒါအမှန်ကြီးမချစ်ထားကျွန်တော် plan view ရမှာမဟုတ်ဘူးနော် plan view မရဘူးဆိုတာအခုကျွန်တော်ဒီမှာ level 7เนาะ level 7ရတဲ့ floor plan level 7ကိုသွားလဲရတယ် structure plan level 7ကိုသွားလဲရတယ် ceiling plan level 7နဲ့သွားလဲရတယ်ဒါတွေဒီ plan တွေရထားတာပေါ့နော်ကျွန်တော်တို့မှာ plan ရှိတယ်လို့ပြောတာအဲ့တော့တကယ်လို့ကျွန်တော်ကသာအဲ့ဒီ main plan view ကိုအမှန်ကြီးဖြုတ်ထားလိုက်မယ်နော်ဖြုတ်ထားပြီးကျွန်တော်တစ်ခုဆွဲကြည့်ရအောင်အဲ့ဒါဆိုရင်ဒီ level 8ဒီကျန်တဲ့ structure plan လည်းမရဘူး floor plan လည်းမရဘူး ceiling plan လည်းမရဘူးသူမှာ plan မရှိဘူးလို့ပြောတာเนาะအဲ့ plan မရှိဘူးသူကဘာထူးခြားချက်ကလည်းဒီမှာခေါင်းလေးဒီမဲမဲလေးဖြစ်နေဒီမှာပြာနေတယ်เนาะအဲ့ကျွန်တော်အခု level 7သွားကြရင်ဒီခေါင်းလေးနှစ်ချက်နှိပ်ပြီးသွားလိုက်ရင် level 7ရောက်တယ်เนาะဒါပေမဲ့ဒီမှာ level 8ကိုကြည့်ကျွန်တော်နှိပ်ကြည့်ဘယ်မှမရဘူးဘာဖြစ်လို့လဲဆိုတော့သူမှာ plan မရှိလို့เนาะအဲ့ကျွန်တော်တို့ plan ဖန်တီးမယ်ဆိုရင်เนาะကျွန်တော်တို့LA ထဲမှာဒီ main plan view ကိုအမှန်ကြီးချက်ထားဖို့လိုတယ်ပြီးတော့ plan view တိုက်ထဲမှာကိုလိုချင်တဲ့ plan တွေကိုလည်းရွေးထားဖို့လိုတယ်เนาะအဲ့တော့အခုလိုချင်နေမျိုးမှာကျွန်တော်တို့ plan လိုချင်ပြီဆိုရင်ကျွန်တော် plan view ထဲပြန်သွားမယ် floor plan ရွေးလိုက်မယ်အဲ့တော့ floor plan မဖြစ်သေးတာက level 8ဒီက level 8ကိုပြပေးထားတယ်အဲ့ဒါ okay လဲရင်ကျွန်တော် floor plan တွေကို level 8ရောက်သွားလိမ့်မယ်เนาะအဲ့လိုပဲကျွန်တော်တစ်ခုချင်းစီ structure plan လည်းအဲ့လိုပဲ level 8 okay နောက်ကဒီမှာ reflected ceiling plan ကျအောင်ပါ level နော်ဒါဆိုရင်တော့ကျွန်တော်တို့ structure plan နဲ့လည်းရောက်သွားပြီ floor plan ရောက်ပြီနောက် ceiling plan နဲ့လည်းရောက်သွားပြီနော်ကျွန်တော်တို့အခုဒီ barbell လေးတွေအကြောင်းကြည့်ရအောင်နော်ကျွန်တော်တို့ဒီ level တစ်ခုကို select မှတ်လိုက်ရင်ကျွန်တော်တို့မှာဒီဘက်မှာ barbell လေးပေါ်တယ်နော်ဒါကဒီမှာအမှန်ချစ်ကလေးလုပ်ပေးထားလို့ barbell လေးပေါ်တယ်နော်အဲလိုဒီအမှန်ချစ်ကိုဖြောက်လိုက်ရင်ဒါက height ဖြစ်သွားပြီအဲဒီဘက်မှာအမှန်ချစ်ပြန်ချစ်ပေးလိုက်တာ barbell လေးပေါ်မယ်နော်အဲ့လိုပဲဒီဘက်မှာပေါ်ခြင်းလဲဒီမှာကျွန်တော်တို့ barbell လေးကိုအမှန်ချစ်ချစ်ပေးလိုက်ရင် barbell ပေါ်လာလိမ့်မယ်နော်အဲ့တော့ဒါက barbell အဖွင့်ပိတ်နေပြီပေါ့နောက်တစ်ခုကကျွန်တော်တို့အတူအရှည်လုပ်ချင်ရင်ကျွန်တော်တို့တစ်ခုခုကို select မှတ်လိုက်ပါနော်ပြီးသွားရင်ဒီ hand point လေးကနေကင်ပြီးဆွဲလိုက်ရှည်လိုက်လို့ရတယ်ဒါဆိုရင်သူကအကုန်လုံးကတစ်ဆက်တည်းပါလာပါနော်အဲ့ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့သူကဒီ tail ဘက်မှာသူက lock ချပေးထားတာနော်အဲ့ဒါကြောင့်သူကဒီလိုမျိုးကိုတစ်ခုဆွဲတာနဲ့ကျန်တဲ့ level တွေပါလာပြီရနော်တကယ်လို့ကိုကဒီ level 2တစ်ခုတည်းကိုပဲကျွန်တော်တို့ရှည်နေခြင်းနဲ့ဆိုတဲ့အခြေအနေမျိုးမှာကျွန်တော်တို့အရင်ဆုံးလောကိုဖြုတ်လိုက်ပါပြီးတော့မှဒီကောင်ကိုဆွဲရှည်လိုက်ဒါဆိုရင်ကျန်တဲ့ဟာတွေပါလာမှာမဟုတ်တော့เนาะကျန်တဲ့ဟာတွေကသူ lock ချပြီးသားဖြစ်တဲ့အတွက်ကြောင့်ကျန်တဲ့ဟာတွေကို select မှတ်ပြီးရွှေ့ရင်တော့သူတို့တစ်ဆက်တည်းပါအောင်ပါပဲအဲ့လိုချင်းနေကနေကျွန်တော်ဒီကနေပြီးတော့ပြန်ပြီးတော့သူတို့နဲ့တစ်ဆက်တည်းပြန်ဖြစ်အောင်လုပ်လိုက်မယ်ဒါဆိုရင်သူ automatically lock ချပေးသွားမှာအဲ့ဒီတော့ကြောင့်နောက်တစ်ခါပြန်ပြီးတော့တိုးရရှိတယ်ဆိုရင်သူကအကုန်လုံးပါလာမှာเนาะအဲ့တော့တိုးရရှိတယ်ဆိုတဲ့နေရာမှာကျွန်တော်ကအရင်ဆုံး select မှတ်မယ်ပြီးသွားရင်ဒီ point လေးကိုဖိထားမယ်เนาะ drag လုပ်တာ drag လုပ်ပြီးတော့ရှည်မယ်တိုးမယ်เนาะ left click လေးနဲ့ drag လုပ်ပြီးတော့ရှည်မယ်တိုးမယ်ကိုလိုချင်တဲ့နေရာရောက်တော့မှ left click ကိုလွှတ်လိုက်မယ်เนาะဒါကကြတော့ကျွန်တော်တို့lock ချထားတဲ့ဒီ tail အကြောင်းကိုပြပြနော်နောက်တော့ကျွန်တော်တို့ဒီမှာဒီဘက်ဘာပဲပေါ်နီးလေးပေါ့နော်ဘာပဲပေါ်နီးလေးကကျွန်တော်တို့ဒီမှာရွေးလို့ရတယ် level 4ပေါ့နော်ဒီ level 1/4 inches head ပေါ့နော်အဲ့ဒါကိုရွေးထားလို့ဒီလိုမျိုးပေါ့တကယ်လို့ကျွန်တော်က no head လို့ရွေးလိုက်ရင်ဒီမှာခေါင်းလေးပါမှာမဟုတ်တော့ဘူးနော်အဲ့တော့ဒါကသူ့အထဲမှာပါတဲ့family ကြောင့်ဖြစ်တာပါเนาะအဲ့တော့ကျွန်တော်တို့ family ကိုတစ်ချက်ကြည့်အောင်ဒီထဲကိုဝင်လိုက်မယ် edit type အဲ့တော့သူ့ထဲမှာပါတဲ့ family ဆိုတာကဒီမှာပေါ့เนาะlevel head circle ဆိုတဲ့ဟာလေးပေါ့เนาะအဲ့တော့ဒီကောင်ကိုကျွန်တော်ကlevel head circle မှာဒီနှစ်ခုရှိတယ်เนาะဒီနှစ်ခုကျွန်တော်ထပ်ပြီးတော့ဖန်တီးလို့လည်းရတယ်ထပ်ပြီးတော့လုပ်ယူလို့လည်းရတယ်เนาะအဲ့တော့ကျွန်တော်တစ်ခုလောက်လုပ်ယူအောင်ဒီစားတွေကိုတွားမယ် load family ပေါ့เนาะကျွန်တော်တို့Revit file ရဲ့ဒီ library ဆိုတဲ့နေရာကိုသွားမယ် library ဆိုတဲ့နေရာရောက်ကျွန်တော်တို့သုံးနေတဲ့ unit ကိုမှန်အောင်ရွေးမယ်ပေါ့နော်အဲ့တော့ကျွန်တော် imperial method imperial unit ကိုရွေးလိုက်မယ် imperial ရဲ့ပြီးတော့ကျွန်တော်ဒီထဲမှာ annotation အဲ့ထဲမှာlevel head ပေါ့နော်ကျွန်တော်တို့တွင်းပြီးသားကlevel head circle ရဲ့ no bar ပဲရှိတယ်နော်အဲ့တော့ဒီထဲမှာရှိတာsquare လည်းထပ်ရှိသေးတယ်နောက်တစ်ခါtarget ရှိတယ်နောက်တစ်ခါtriangle ရှိမယ်เนาะအဲ့တော့ကျွန်တော်တို့ဒီကောင်လေးတွေကိုထည့်ကြည့်အောင်အဲ့တော့ဒီသုံးခုကိုကျွန်တော်ထည့်လိုက်မယ်เนาะအဲ့
okay ဒါဆိုရင်ကျွန်တော် level 2ကို select မှတ်မယ် edit type ထဲကိုဝင်လိုက်မယ်ဒီထဲမှာကျွန်တော်တစ်ခုခုပြောင်းကြည့်လိုက် square ပြောင်းကြည့်လိုက်မယ်နော် apply လုပ်လိုက်မယ်ဒါဆိုရင်ဒီလို level height ကလေးက4000လေးဖြစ်သွားမယ်နောက်တစ်ခုပြောင်းကြည့်မယ် target ပေါ့နော် apply ဒါဆိုရင်ဒီလိုပုံစံလေးဖြစ်သွားမှာအဲ့မှာနောက်တစ်ခုဆိုရင်triangle ပေါ့နော် triangle apply လုပ်လိုက်မယ်ဒါဆိုရင်ဒီလိုပုံစံလေးဖြစ်သွားမှာဒါကကြတော့ကျွန်တော်တို့ခေါင်းလေးတွေကို hack လေးတွေပေါ့နော်ဘာပဲ hack လေးတွေပြောင်းမယ်နောက်ကကျွန်တော်တို့မှာဒီ elbow ဆိုတဲ့ option လေးတစ်ခုရှိသေးတယ်အဲ့ဒီမှာဒီကောင်းလေးပေါ့နော်အဲ့တော့ထားပါတော့ကျွန်တော်တို့ level 2နဲ့ level 3ကအရန်နီးနေတယ်ပေါ့နော်ဒီလိုမျိုးနီးနေတယ်နီးတဲ့အခါမှာစာရီကလည်းနည်းနည်းရောချင်ဖြစ်နေတာပေါ့နော်ဒီလိုမျိုးတွေထပ်နေပြီဆိုတော့ကျွန်တော်တို့ဘာလုပ်ရလဲဆိုတော့ level တစ်ခုကို select မှတ်ပြီးတိုင်းမှာ elbow လေးနှိပ်ပေးလိုက်နှိပ်ပေးလိုက်ဆိုတော့ကျွန်တော်တို့ကဒီလိုမျိုးကစားလို့ရပါပြီနော်ဒါဆိုရင်တို့နှစ်ခုကရှောင်ပြီးသားဖြစ်သွားမယ်နော်အဲ့တော့ဒီလိုပဲ level 2ကိုလည်းအဲ့လိုမျိုး elbow လေးထည့်ပေးလိုက်ဒီလိုမျိုးလုပ်လို့ရမှာပေါ့နော်ဒါဆိုရင် elbow ထည့်တာပေါ့နော် elbow ကဒီလိုမျိုးထည့်ရတာနောက်တစ်ခါဒီ elbow ပြန်ဖြောက်ချင်ရင်ကြာတော့ကျွန်တော်တို့ select မှတ်မယ်ပြီးတော့ရင်ဒီလိုမျိုးချိုးထားတဲ့နေရာလေးကိုတော့ drag ပြန်ပြီးတော့ဖြောက်အောင်ပြန်လုပ်ပေးလိုက်ဒါဆိုရင်သူက elbow ပြောက်သွားလိမ့်မယ်နော်ဒီလိုပဲ level 2ကိုလည်းကျွန်တော်ဒီ point လေးကိုကိုင်တစ်ပြောင်းလေးဖြောက်ပြန်လုပ်လိုက်ဒါဆိုရင် elbow ပြောက်သွားလိမ့်မယ်နော်အဲ level 3ကိုကျွန်တော်အပေါ်ပြန်တင်ခြင်းဒီကနေပြီးတော့10ပေးလောက်ထားလိုက်မယ်ဒါဆိုရင်ရပြီနော်